ကျွန်တော်တို့မြို့သားဒီမိုဘီဂျင်ဖွဲ့ချုပ်ခဲ့ခီးရှေအိမ်မှာဆိုလို့ရှိရင်အစကတည်းကပါလာခဲ့တဲ့တယောက်ကတော့ဒေါက်တာဆရာတမျိုးဝင်းဖြစ်ပါတယ်ဒေါက်တာတမျိုးဝင်းပေါ့နော်ဒေါက်တာတမျိုးဝင်းကအဲ့ဒီတုန်းကကျွန်တော်စပြီးတွေ့တာရန်ကုန်မှာရန်ကုန်မှာဒီ2009ရဲ့ရှစ်ဆယ်ရှစ်ခုနှစ်တပိတ်ကာလပေါ့တပိတ်ကာလမှာစတွေ့ပြီးတော့အဲ့ဒီကလေးကနိုင်ငံရေးတူတူလုပ်ခဲ့တယ
SES ဆိုရဲចောင်းသားလျှောက်ရှောက်ကြိုက်កောင်းပြီးမနာကားဖြစ်မမနဲ့အငယ်ဦးတွေနဲ့လာပြီးအဲ့ဒီမှာစပြီးတော့မောင်းဖြစ်ပြီးတာပါမောင်းအဲ့ဒီမတိုင်ရင်တော့မမီးတော်ခင်ကြီးကအဲ့ဒီမတိုင်ရင်ကျွန်တော်တို့အဲ့အာဇာနည်ဆိုရှင်ဖိတ်ပြီးတော့ကျွန်တော်ဒီစေယုံကြောင်းကျွန်တော်စကားပြောဖြစ်ပါတယ်မောင်းမမီးနဲ့တော့အရင်နဲ့တည်တာပါမောင်းအဲ့တော့ဆရာတို့တင်းတိုင်ရပေါ့နော်တင်းတိုင်ရဆရာကဟိုငါလူပဲပေါ့1990ယူကပွဲမှာမပါခဲ့အောင်အဲ့ဘာဖြစ်လို့လဲဆိုတော့အင်းစင်ရောက်နေပြီအင်းစင်ရောက်နေတယ်ဟိုမှာအင်းစင်ရောက်နေပြီဆရာလည်းအင်းစင်ရောက်နေပြီဆရာအင်းစင်ကိုရှောက်သွားတယ်လမ်းလည်းအကြောင်းပြောပါအောင်ဘယ်လိုလို့အင်းစင်ရောက်သွားလဲဆရာကမသိတော့ဘူးအဲ့ဒီအချိန်ကငါလည်းအထင်းထင်းခံရတယ်ဆိုတော့ပါမမောင်ကျွန်တော်ဟိုအငယ်ဦးတင်ဦးရဲ့နောက်ဦးအောင်ကြီးရဲ့နောက်ကျွန်တော်မမတို့အဲ့ဒီပြီးတော့တစ်ဖွဲ့ကို14ယောက်စီပေါ့မှာ4ယောက်ကစီစီဘိုးလုံးငန်းကောင်ငန်းမျိုးဆောင်ကျန်တဲ့10ယောက်ကအဲ့လိုဟိုဘိုးကောင်တီဝင်ဆိုပြီးကျွန်တော်14ယောက်42ယောက်ဆပ်ဖွဲ့ခဲ့ပါတယ်မှာဆပ်ဖွဲ့ပြီးတော့တော့မွားနဲ့အင်္ဂုတ်တွေနဲ့ဟိုဒီတိန်လုခံပြီးတော့ထင်းထင်းခံတဲ့အချိန်မှာအင်္ဂုတ်အောင်ကြီးလည်းမရှိတော့ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ဒီ10ယောက်ထဲကနေပြီးတော့စီစီဆိုပြီးတော့4ယောက်စီတိုးပြလိုက်ပါတယ်အဲ့ကျွန်တော်ကလည်းအချိန်မှာဟိုကောင်တရားနေပြီးတော့အလုံးမှုဆောင်ကောင်တွေဖြစ်သွားပါတယ်ဖြစ်သွားပြီးတော့တပတ်ကြာမှကျွန်တော်လာပြီးတော့ထင်းထင်းလာခေါ်သွားပြီးထင်းထင်းလိုက်တာဘယ်လိုအကြောင်းပြချင်နေလားခေါ်လဲဆရာအကြောင်းပြချင်တာသူတို့ကျွန်တော်ရေးခင်းကာလာလုတ်ခဲ့တဲ့ဟာတွေသူတို့ပြန်မေးချင်နေဆိုပြီးတော့ခေါ်တာမဆသူတို့ကအလုံးရှိနေတာပါဟိုလဲကြာတော့ကျွန်တော်တိုင်းပြီးတော့ဒီခါလဲဟိုရိုးဆောင်တော့မဟုတ်ဘူးကျိုးတိုက်ကိုဒီခါလဲပို့လိုက်တာနှိမ့်တိုက်ကိုတော့မင်းအဲ့ဒီမှာနေခဲ့ရတာပါဟိုကျိုးတိုက်နဲ့ရိုးဆောင်နဲ့ဘယ်လိုခေါ်လဲဆရာဘယ်လိုခေါ်လဲဆိုတော့ကျိုးတိုက်မှာကျွန်တော်ကကျိုးသမားနေနေရတာနိုင်ငံသမားတွေမရှိတော့နိုင်ငံကြောင်းသူတို့မပြောဖြစ်ဘူးနောက်နှစ်ချက်ကျိုးသမားတွေပြန်နေသူတို့ဟိုဇိုက်နေနေကြမ်းတာပေါ့လေအဲ့တော့ကျွန်တော်ဘလို့ကသူတို့စီယုံလို့မရဘူးနောက်တစ်ချက်ကကျိုးတိုင်းမှာကျွန်တော်ဘလုံးကထောင်းစားမပေးဘူးအဲ့တော့ကျွန်တော်ကတကယ်လို့စားချင်တယ်ဆိုရင်တော့ကျိုးသမားတွေခင်ဗျာစင်ရဲကျွန်တော်ဘလို့ကမရနိုင်ဘူးကျွန်တော်နိုင်ငံသမားတွေပြီမှာဆိုရင်ကျွန်တော်ကဟိုထောင်းဝင်စားရှိတော့ရမှာကြောက်တော့အဲ့သူတို့လေဝင်းစင်6ယောက်ကိုကျိုးတိုင်းမှာသွားထားခါလိုက်တာအဲ့ဆရာနဲ့အတူရောက်သွားတာဘယ်လိုလဲကျွန်တော်နဲ့ဒီလိုကျွန်တော်ဟိုဆုံးသွားတဲ့အင်္ဂဥတော်ကဇိုင်းဆံမောင်တော်ကပြီးတော့ကျွန်တော်ဟိုရိုက်တာမောင်မိုးသူနောက်ဟုတ်ကျွန်တော်ဟိုအောင်စရာဆိုတာကျွန်တော်ဒီလူပေါင်းတဲ့ဥက္ကရာလုပ်ခဲ့တာပါနောက်တစ်ယောက်ကကျွန်တော်ဥကိုယူပေါ့ရှင်းနေဟုတ်ကဲ့နောက်တစ်ယောက်ကတော့ဟိုကျွန်တော်ခုဆိုတာထုံနေတဲ့ကိုမိုးဟင်းအဲ့ကျွန်တော်6ကိုရောက်ပါတာပါအဲ့ဆရာစိတ်ဝင်စားလို့မေးရမယ်ဒီကျိုးသမားတွေကတကယ်ကိုလုံအောင်ကိုနိုင်ငံစိတ်ဝင်စားအောင်လားကျိုးသမားတွေမှာအများစုကတော့ရေခင်းကာလဆိုလဲလှီးတယ်ဆိုပြီးတော့သူတို့ကျိုးတန်ကြတာပါဘာ။အဲ့သူတို့ကအများဖြစ်တော့သူတို့ခင်ဗျာရန်ကိုစင်းနေစင်းရတယ်ဆိုတော့တက်ပြီးသူတို့စီမှာဒီစောင်းနေရတဲ့လုံမနေတဲ့ခါကျတော့နိုင်ငံကြီးစိတ်ဝင်စားလာတယ်ရ80ရန်တော့စိတ်ဝင်စားအောင်ဆယ်ရောက်မှဆိုရင်နှစ်ယောက်တော့ပဲနဲ့လာမေးတာကျန်တွေကသူတို့စိတ်ဝင်သူတို့ကစာဖို့တော့ဖို့တော့ခင်ဗျာလည်းအဲ့လိုဖြစ်တာပါဒါပေမဲ့ကျွန်တော်ကတော့လွတ်လာတဲ့ချိန်ကျတော့အကျိုးသမားတွေရောက်လာကြတယ်ရောက်လာပြီးတော့ဘယ်လိုပြန်ကျွန်တော်ကမနေ့တိုင်းကိုအကျိုးသမားတွေကိုပြည်ကြီးဆက်တဲ့အလှည့်ချရုပ်ပြီးတော့တင်ပေးတယ်ခါကျတော့အဲ့ခုထောင်ထဲမှာတော့တင်ပေးရတာထောင်ထဲမှာကျွန်တော်ခိုင်းနေပြီးတော့အားလုံးကြားရတယ်သူတို့ညင်ချင်းဆိုင်နေရအကျိုးသမားကျတော့ face to face နေရတဲ့ခါကျတော့မနေ့တိုင်းကျွန်တော်ပြည်ကြီးရုပ်တော့သူတို့တင်ပေးတဲ့ခါကျတော့ကျိုးသားတွေတစ်ဝက်လောက်ကျွန်တော်စီလာပြီးတော့ဆရာနဲ့ယေရှုကြီးတော်ယေရှုဆက်ပြစေတဲ့ကျွန်တော်ဘု து ရိုက်ရမယ်ဘု து တန်းအင်းနီးနေဆောက်ရတယ်ဘုရင်ကဒါပဲလုပ်ကြတယ်ကျွန်တော်ကြိုက်ရဲ့ဆရာပြေးဒီတော့တော့မတင်ထားပြီးတော့အဲ့နီးနေပဲယေရှုဆောက်မလို့ရတာတော့ဘုရင်ကယေရှုပရောဖက်တင်နေဆိုတော့ဘုရင်သူတို့ကအဲ့နဲ့ရင်တော့ဆက်ပြစေဆိုပြီးတော့ကျွန်တော်ဒိတ်ပဲလဲရှင်းပြရတာပြီးဆက်တော့လုံးကျွန်တော်တင်ပေးခဲ့တာမှာအခုပြန်တွေ့တဲ့ခါကျတော့မှာတွေ့ရတော့တော်တော်လေးကိုလူနေမှာဖြစ်နေပါပြီသူတို့ဘုရင်သူဘောင်းဘောင်းဆောက်တင်နေမှာအဲ့ဒါဘာလို့ဆောက်ကြလဲအများပြန်တော့ဟိုလည်းလည်းစားရများပါတယ်မှာတကယ်မတတ်နိုင်ရှာတဲ့ဖွဲ့စီဟိုလူတန်းစားပြက်တွေပါမှာခုခင်ဗျာတို့ခင်ဗျာတတ်နိုင်တော့ပေါ့လေအဲ့မဲ့အထောက်ကူတော့အများကြီးပို့နောက်ပိုင်းကျတော့တို့ပို့တိလာတယ်တို့ဒဲတကယ်ရေးခင်းကာလာမှာတို့ခင်ဗျာဘယ်သူကနေပြောလို့ပြေးတယ်ကျွန်တော်ချင်းချင်းနေပေါ့နော်အဲ့ဒါတို့တော့သဘောပေါက်တယ်မှာကျွန်တော်ပြန်တွေ့တဲ့ခါမှာဆိုရင်ခုက
ဥပဆိုင်ရာရင်တော့သူတကယ်ကိုဟိုဘယ်လိုခေါ်မလဲဒီမိုကရေစီနဲ့လူခွင့်ကြီးနဲ့ပတ်သက်လို့သူတို့အများကြီးသူတို့ပြောနေကြတာပါဘီဟိုမောင်ရှာပေါ်တော့ထိသိမဟန်ကဂါလာမှာတော့ရှင်ဝေခီတော်ပြစ်တာပေါ့နော်တင်းင်းသားရေးဘက်မှာအဲ့လိုကတော့မမရရတော့ဆရာတို့ဟိုတင်းနေကန်းချီကိုခေါ်လာပြီးတော့ပြင်းနေစားကြည့်တာပြင်းနေစားတခါမှမမြင်ဘူးအဲ့လိုဘယ်လိုပြင်းနေစားရေးဆုံးမှမသိဘူးဆရာပြောတော့ဆရာတော့မမြင်ဘူးမမြင်ဘူးကျွန်နေနိုင်ပါမှာလေအဲ့ဒီဟာတက်ပြီးတော့မှဖြစ်နေမှာစိတ်ဝင်စားစရာရန်ကောင်းပါလေအဘာဘာမှမကုန်တယ်ပင်နေရတော့တယ်ဟာဒီမှာနော်ဘရိုဘာဒီမောနေသွားတယ်မှန်တယ်ပင်နေကိုဖြတ်ပြီးတော့သွားရတာဟုတ်ပင်နေကိုဖြတ်ပြီးတော့သွားတဲ့ခါကျတော့အဲ့ဒီလိုဆိုလို့ရှိရင်တော်တော်ပင်ပင်ပမှန်သွားပါဟုတ်ပါဟုတ်ကဲ့ဒါဒါတော့လက်မဟိုရေလက်ဒီမောတစ်ခုနဲ့တွေ့ရဆရာမှတ်မိလားဟုတ်ကဲ့ပြန်ထားသေးတယ်အဲ့ကျွန်တော်ဘုံမောင်ရဒီမောင်ရနဲ့ပင်လယ်ထဲမှာခဏနေလိုက်ရတယ်။တ냐အိတ်လိုက်ရတယ်။ဒါပေမဲ့မဆိုးပါဘူးသူတို့ကជីကျင်နေဆိုတော့တားပြီးတော့ပြလူပြလိုက်တော့သူသွားတော့ဒီစား။အဲ့တော့ဆရာနဲ့ပထမအဆုံးအဲဒီအထင်းသေးမှခံခဲ့ရတဲ့ကာလမှာတော့ဟိုစီဝေးလူဖြစ်တာပေါ့နော်။စီဝေးလူဖြစ်ပြီးတော့ဆရာမတဲ့ဆော်ရီပို့ပြီးတော့ပြီးတော့လွတ်တယ်။ဆရာပဲဒါပေမဲ့ဆရာနိုင်ပြန်ပြီးတော့ဆရာရုပ်ောက်ပွဲလွတ်သွားတယ်။အဲ့တော့ရုပ်ောက်ပွဲကိစ္စကိုဆရာတို့သိလား။သူတို့ထောင်ထဲမှာတော့သူတို့ချို့ကျွန်တော်အိမ်ကအပြစ်တံမကြသေးဘူးပြစ်တံမကြသေးတယ်သူတို့ဥပဒေရခင်းသင်းထားတဲ့လူတွေကရှောက်မယ်ဆိုလို့ရှင်ရတယ်အဲ့တော့ကျွန်တော်ကျိုးသမားထဲမှာဆိုရင်6ယောက်ထဲမှာဆိုရင်တယောက်မှမရှောက်ကြဘူးမရှောက်တဲ့အကြောင်းရင်းကကိုယ့်ရဲ့ဆောင်းနေရကြားရတာရှောက်တယ်သူတို့ကဟောတွေ့လားရှောက်တယ်ဘယ်သူကစိတ်ဝင်စားစေသူတို့ကပြန်ချလိုက်တာပဲအဲ့တော့ကျွန်တော်ဆိုရင်ကျိုးသမားထဲကတော့ကျွန်တော်က6ယောက်နိုင်ငံသမားထဲကတယောက်မှမရှောက်ပါဘူးအော်မားရောရှောက်တယ်ဘာဖြစ်လဲဆိုတော့အော်မားဘရောပေါ့နော်ဟိုဖွဲ့ချုပ်ကနေပြီးတော့ဗဟန်ကိုစလဲဖြစ်နေပြီးခေါင်းထားဆက်ပြီးတော့ပြောတဲ့ခါကျတော့မားလည်းတက်ခဏပေါ့နော်ဒါဖွဲ့ချုပ်ကဆုံးဖြတ်ချက်ဆိုရင်ဒီတိုင်းပဲလောက်အောင်ပါပဲဆိုပြီးလွတ်ခံလက်ခံလိုက်ပြီးမြင်သူတို့ဟိုကန့်ွက်တယ်ဘက်ကဟိုတာဆန်ရဘက်ကကန့်ွက်တယ်ဒါမှကန့်ွက်တော့မြို့နယ်အစီမှာမားတို့နိုင်တယ်အဲ့ဒါကျတော့ရှုပ်ွယ်မဲဆိုတော့နိုင်တယ်အဲ့တိုင်းစီရောက်တာတော့ရှုံးမယ်မပေးရဘူးဆိုတဲ့ခါကျတော့ဘာလို့ရှုံးသွားတယ်ပေါ့ရှုံးသွားတဲ့ခါကျတော့မဝင်ရဘူးမဝင်ရတော့အဲ့ဒီအားလုံးကနေပြောမြန်မာဒီမိုကရေစီအဖွဲ့ချုပ်ကနေပြောဆုံးဖြတ်လိုက်တာမဲရီမကွဲသွားဘူးဒီမိုကရေစီမဲရီမကွဲသွားအဲ့ဒါဟိုတပါတီကိုထောက်ခံမယ်ဆိုပြီးတော့မြန်မာဒီမိုကရေစီအဖွဲ့ချုပ်ကဒီမိုကရေစီပါတီကိုထောက်ခံမှုဆိုပြီးတော့ကိုယ်စီလေးကိုထောက်ခံမှုဆိုပြီးဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးတော့အဲ့မတည်အောင်လို့ဆိုတာအရှေ့မှာကားရည်နဲ့ဖြတ်ဖြတ်ပြီးတော့အဲ့ဒါရိုးရိုးစီအောင်လိုင်းရေးကားတယ်ပေါ့အောင်လိုင်းကားမြန်မာဒီမိုကရေစီဖွဲ့ချုပ်ကနေပြီးတော့ဒီဒီမိုကရေစီကိုထောက်ခံတဲ့လူလားတဲ့ပြည်သူများဒီမိုကရေစီပါတီကိုအပ်လို့ဆိုတာမဲပေးပါဆိုပြီးတော့အဲ့တော့သဘောပေါက်တယ်ဘယ်ပါတီကိုမဲပေးရမလဲဆိုတော့အဲ့ဒီဒီလူမျိုးရေးယူနေတဲ့ပုဂ္ဂိုလ်တွေကိုပြောတယ်မဲပေးခြင်းနဲ့ကြိုတင်မဲပေးရမှာပေါ့မဲပေးခွင့်ရှိဆိုသူတို့အားအသင့်ဆိုတယ်မဲပေးမှာလားမဲပေးမယ်လို့ဆိုတော့မဲပေးမယ်ဆိုတော့သူတို့ဘာလို့အားအသင့်သွားလဲဆိုတော့မာကိုရွေးချယ်ကမ်ပိုင်းကိုလည်းမပြေဘူးပေါ့။ဒီတော့ NLD ကလည်းကိုစလေးကလည်းဒီမျိုးနေမှာမရှိဘူး။အဲ့ဒါမရှိရတဲ့အတိုင်းဘာဖြစ်လို့မှမပြေချင်ဘူးဆိုတာ။ဒါကတော့အဖွဲ့ချုပ်ရဲ့ဆုံးဖြတ်ချက်အဖွဲ့ချုပ်ကနေပြီးတော့ဟိုရွေးကောက်ပွဲဝင်မယ်ဆိုလို့ရှိရင်ဒီဝင်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုအောင်မြင်အောင်တတ်နိုင်မှလုပ်ပေးရမယ်။အဲ့ကြောင့်မလို့ကိုတတ်နိုင်တာဒါပဲအဲ့ဒီအဖွဲ့ချုပ်ရွေးထားတဲ့ကိုစလေးကိုမပြေဘူးပဲ။ကိုပါတီအောင်ဟောနေတာပေါ့နော်အဲ့ဒါဆိုအဲ့ဒါမဲပေးပိုင်ခွင့်ရှိခဲ့တယ်မဲလည်းပေးခဲ့တယ်ပေါ့ဒီမိုကရေစီပါတီကမဲကတကယ်ပဲဟိုမဲဖို့နဲ့ရောက်တော့မရောက်တော့တာမသိပါဘူးဒါပေမဲ့ပေးတော့လည်းပေးလိုက်ချာပဲအဲ့ဒါလေးဟိုအတွေ့အကြုံတစ်ခုပေါ့ဒါပေမဲ့ကျေနပ်တယ်ဆိုတာကျေနပ်တယ်ဆိုတာဟိုဘယ်လိုပဲပြောပြောပေါ့နော်ကိုတထောင်တနေရနေပြီးတော့ပါတီတော်ဝင်ကိုထားဆောင်နိုင်ခဲ့တယ်ဆိုတာတော့ငါအများကြီးကျေနပ်တယ်အခုချိန်လည်းကျေနပ်တယ်ယူကောက်ပွဲနဲ့ပတ်သက်လို့လည်းဝင်ရမူရင်းနဲ့ပတ်သက်လဲအဲ့ဒါဆရာတို့လည်းရှိမှာပေါ့ဒီဟာစီစီမာဒီဟာအခြေချမလို့ဟိုဆွေးနွေးကြတယ်အဲ့ဒါအထင်းသေးမှခံခဲ့ရတဲ့အချိန်ကဒီတော့အဲ့ဒါ April နောက်ပိုင်းမှာဆိုတော့ April မှာရေကော့ပဲစီမင်းစီကဥပဒေတွေထွက်တဲ့အခါကျတော့ကျွန်တော်တို့ဒီရေကော့ပဲစီမင်းစီကဥပဒေတွေမှာအာဏာထွက်ပြောင်းရေးနဲ့ပတ်သက်လို့ဘာမှမပါဘာမှမပါတဲ့အခါကျတော့စီဝေးမှာဟိုရေကော့ပဲဝင်ရေးကိုဆန့်ကျင်တယ်ဟိုဆမ်အနာလွယ်ပြောင်းရေးပေါ်လာတော့မပါတဲ့ခါကျတော့ရွေးကောက်ဖို့ဝင်ရင်လည်းဘာမှထူးမှောက်မဟုတ်ဘူးဆိုပေမဲ့အဲ့ဒီမှာအံကဥလုံးတင်ကြီးချင်းနေအံကဥလုံးတင်ကြီးကအဓိကဝင်ရေးဘက်ကဥဆောင်ကြီးပြောတယ်
อันนู้นเรียนเปียเลยสกายอ่ะมัมมี่อ่ะมัมมี่อ่ะเอ้ยเจ้าอาจารย์เนาะตะมะรอกริติบาเลยอันนั้นหล่วยเปียงไปมาบ่โหทีโลจิมิสิกันนี่มันบ่ป่าไปแม่เลยเบลุปုံซันนี่ลงเลยสรเอามาป่าไปแม่เลยสรเอ้อล่ะฉิงชาเปียไปนัดเราว่าทิ้งๆคันอ๋อตะคันนี้ว่าสร้างได้ทิ้งๆคันได้เอ้ออาจารย์เนี่ยมาไอ้ห่าเลยป่าไปดิยกออกไปโหบ่วินเยิบกันนี่ปรมาตยัดติแกดูก่อนเนาะเอ้อแล้วงั้นเราทิ้งๆคันไปได้คันจ้ะเราอังกฤษว่าเชรัว ยุคก็ไปวินหมดสุ่มแผ่กันเอ้อเราก็ว่าเราเมียเบ็ดที่หาอุปมาตะคูอีนเนี่ยပြောเลยနိုင်ငံရေးမှာဆိုလို့ရှိရင်အပြည့်မှတစ်ခုလည်းရှိတယ်လို့သတ်မှတ်လို့မရဘူးပေါ့ဆိုတော့နောက်ยุคก็ไปနိုင်နေအန်ရီအပြတ်တတ်နိုင်နေအာနာလွှဲပြောင်းပြီးဝင်နေတာလားလွတ်တော်တော်ခေါ်ခဲ့ဘူးမခေါ်ခဲ့တော့တစ်ဖက်ကပြောရင်ဟောမှန်တယ်လို့ပြောလို့ရတော့ဒါမှလည်းတစ်ဖက်ကပြောလို့ရှိရင်တော့အကူအောင်ရှေရောကနေပြီးတော့
ယ်ဆိုတော့ live ပြီလို့နေမှာတကဘာလုံးကသိချာတည်သွားတယ်။အဲကြောင့်ဟိုနိုင်ငံရေးအရအဖြစ်မှန်နာမှားတာမြင့်ကုန်နေကြမလို့ကိုဆုံးဖြတ်တဲ့အဲလမ်းဟာကိုဆုံးကိုရဲ့ဆုံးဖြတ်ချက်ဟာအမှန်ကန်ဆုံးဖြစ်အောင်အကောင်းဆုံးဖြစ်အောင်လုပ်ဖြစ်ပဲလို့အဲ့ဒါဟိုကတော့ပြောလို့ရှိရင်အဆရာကျတော့နိုင်ငံရေးသင်ခန်းစာထဲမှာဘယ်တွေဘာတွေကိုအရေးကြီးတယ်လို့ဆရာဆက်စိတ်ထဲမှာရှိတယ်အန်အယ်ဒီနဲ့လှုပ်လှုပ်ခဲ့ရတဲ့အချိန်ကာလတွေအန်အယ်ဒီမှာကျွန်တော်အဲ့ဒီကတော့ဒီမိုကရေစီဆိုတဲ့စကားကတော့တုံးတာပေါ့တောင်းတာကလည်းပြည်သူတွေလမ်းပေါ်ထွက်ပြလာတောင်းတယ်ဒီနေရာတွေပြောလို့ဆိုကျွန်တော်ကဒီနှစ်ပေါင်းများစွာအဲ့ဒီဟာကိုပိတ်ထားတော့တကယ်တကယ်တိတ်နားမလဲကြောက်အဲကျွန်တော်ဘာလို့သင်ခန်းစာရလဲဆိုတော့အခုတစ်ဖက်ကလည်းကျွန်တော်ဒီစီအိုလို့ဆိုတစ်ဖက်ကလည်းပညာပေးပေါ့ဥပမာဆိုဒီမိုကရေစီပါလေခုဆိုရင်ကျွန်တော်တောင်းတဲ့ဖက်ဒရယ်ဆိုဖက်ဒရယ်ဆိုတော့ပြစကားတဲ့ဖက်ဒရယ်ပြောတယ်ဒီဖက်ဒရယ်ဆိုဘယ်လိုဖက်ဒရယ်မျိုးလဲဘယ်နိုင်ငံဟာမျိုးလဲအဲ့တော့ကျွန်တော်နိုင်ငံကြီးမှာပါပြီးတော့တွေ့လာလဲဆိုအแทမှာကျွန်တော်ဟိုကျိုးသမားရဲ့အแทမှာတော့ကျွန်တော်ဒီဘာသာရေးနဲ့ပတ်သက်တော့ပြောခဲ့တာသူအများကြီးတို့တဲမှုရှိတာတော့ဘာကျွန်တော်ပြန်တွေ့တဲ့အခါကျတော့အလုပ်ကင်ဘဲရရောအသိဉာဏ်ဘဲကရောအဲ့တို့ရဲ့ဒီစိတ်ထားပဲအောင်ဒါမှမဟုတ်ကျွန်တော်များများလေးဒီအသိဉာဏ်ပြည့်ဟာတည်းကိုအဲပေါ်ကူကျွန်တော်လုပ်စီချင်တာပေါ့နော်တို့ကကျွန်တော်တိုင်းသားနဲ့ဆက်ဆံတဲ့အခါကျတော့ဘဝရဲ့တောင်းပန်ပေးချင်တာကျွန်တော်ဒီငင်းငယ်ဖြစ်စမှာတိုင်းသားနဲ့တွေ့ခုဆရာတမျိုးရငင်းငယ်ကော်မရှင်ဥက္ကဋ္ဌဖြစ်ပါလေအဲ့ဒါကိုအများပြည်ပြည်သိအောင်လို့ပြောတာအဲတို့စီမှာလည်းကျွန်တော်အဲ့ဒါလည်းအများကြီးဟိုတရုတ်နဲ့ပြည့်ချင်တာတရုတ်ကလည်းလိုချင်တာပေါ့နော်ပြည့်ချင်မော်ရိုတို့ပုဂ္ဂိုလ်တွေဆီကနေပြီးတော့တကယ်ဒီချိုးကျွန်တော်ပြောနေတဲ့ဒီမိုကရေစီဖက်ဒရယ်ပြောင်းစစ်ဆွေးဟာလေးကိုတို့အဆင့်တို့အများကြီးတို့သိချင်ကြတယ်တို့အဆင့်ပြန်ပြီးဖြန့်ဝေပဲအဲ့ဒါလည်းဒီနေ့ကျွန်တော်ကဟိုအားလုံးကိုကျွန်တော်ခေါ်ပြီးတော့ဒီစီယုံတဲ့သဘောမျိုးပဲပါတဲ့အပြင်ကိုတို့တဲ့ဒီဘုဒ္ဓတရားရောတို့ရဲ့အသိဉာဏ်ရောအများကြီးတို့ကရောက်ပါတယ်အဲ့ဒါလည်းဒီခေါ်ကျွန်တော်တို့သိချင်တယ်အစအဒီမိုကရေစီနဲ့ပတ်သက်လို့ဆိုရင်မဟိုစကြရပါတော့ပြောနေတဲ့ကိစ္စတကူကပါတယ်ဆိုတော့အများစုကအခွင့်အရေးကိုပဲနားလဲအခွင့်အရေးပဲတောင်းတယ်ဒီမိုကရေစီအခွင့်အရေးလို့ခေါ်တယ်တောင်းဝင်ဘက်ကိုသူသိတယ်နေမထောင်အဲ့ဒါလည်းဟိုထပ်တည်းလေးမဟာတော့ပြောနေရတာပေါ့လူတွေလည်းဟိုကြားလာကြားလုံးလုံးကြီးမြင့်ကြီးဝင်နေပြီလားတောင်းသိဘူးဒါပေမဲ့တောင်းဝင်ဆိုတာရှိတယ်ဆိုတာအများကြီးပြောနေတာဟုတ်ပါတယ်ယူကောက်ပွဲနဲ့ပတ်သက်လို့ပေါ့ယူကောက်ပွဲမှာဆိုလို့ရှိရင်ယူကောက်ပွဲဆိုတာအခွင့်အရေးပဲပြည်သူ့ရဲ့ရပိုင်ခွင့်လုပ်ပိုင်ခွင့်မဲပေးပိုင်ခွင့်ဒါပေမဲ့ဒီမဲပေးပိုင်ခွင့်ကိုအသုံးချဖို့ဟာတာဝန်ပဲရှိတယ်။အဲ့ဒါကိုတော့မတော်ထပ်တည်းလေးပြောရတယ်ဒီမိုကရေစီဆိုတာတာဝန်ပဲမဟုတ်ဘူး။ဟိုဘာသာတရိယာလဲဆိုတော့ဖေဖေပြောခဲ့တဲ့ကိစ္စဒီဟင်္ဒရာမှာစေရကြည့်လို့လမ်းပေါ်မှာလမ်းလွတ်လိုက်ရတော့မယ်ဆိုတော့လွတ်လိုက်ရတော့မယ်ဆိုတော့လွတ်လွတ်လပ်လပ်ချင်တာလွတ်လွတ်ရတယ်ဆိုတော့စေရကြည့်လို့လမ်းမှာမှန်တာခါကျတော့ကားသွားရလားရခဲ့တာပေါ့နော်အဲ့တော့ဖေဖေကအဲ့လိုမှပြောခဲ့တယ် liberty is not license ပေါ့နော်ဒီလွတ်လိုက်ရဆိုတော့ကိုလွတ်ချင်တာလွတ်ခွင့်ပိုင်ခွင့်ရှိတယ်ဆိုတာမဟုတ်ဘူးတခြားလူတွေလွတ်ပိုင်ခွင့်နေလည်းရှိတယ်ကိုနိုင်ငံအတွက်သတ်မှတ်ထားတဲ့စီမစီကံဥပဒေတွေရှိတယ်အဲ့ဒီဘုံပေါင်းတို့ရမမှန်ကန်ကန်ရှောက်သွားမှာကိုအတွက်လည်းလုံခြုံမယ်အများအတွက်လည်းလူကြုံတယ်။အဲ့တော့ဆရာတို့အဲ့လိုပညာပေးလို့ရတဲ့အခါမှာဟိုအခက်အခဲရှိတာတိတ်လူတွေကလက်ခံဖို့အခက်ခဲလား။ဟိုသူတို့ကနားလည်အောင်ရှင်းပြနိုင်မှာ။သူတို့နားလည်သွားတယ်ဥပမာတစ်ခုပြောရမယ်ဆိုရင်ဘာပြောလဲရပိုင်ခွင့်သူတို့တောင်းတယ်လူချင်းတယ်။တချင်ထဲမှာပဲတောင်းလို့ဆိုတာအမင်းကဘာဒီပြောတဲ့မှာပါတယ်လေ။တောင်းလို့ရပိုင်ခွင့်တွဲနေပါတယ်ဆိုတာအခုသူတို့ဘောင်းဘောင်းလက်ခံသွားပြီမှာ။တောင်းလို့မလုပ်ရင်ကိုတောင်းအောင်ကိုမကြည့်ရင်ရပိုင်ခွင့်ဘယ်လိုရမလဲ။လက်ခံနေတော့မရအောင်ဆိုရင်ဆရာကလက်ခံသွားပြီလို့ထင်တာအများစုက
အဲကျွန်တော်နဲ့ဒီပတ်ဝန်းကျင်ထိတွေ့တာပေါ့နော်ကျွန်တော်ကဆိုရင်ဘုရားနဲ့ပြောမှဆိုရင်မဟုတ်ဘူးဒီထောင်ထဲကတူလုပ်ခဲ့ရတဲ့နိုင်ငံရေးသမားတွေရှိတယ်။အဲကျွန်တော်လုပ်နေတဲ့ခုဒီဆောင်ပညာနဲ့ပတ်သက်လို့ကျွန်တော်ရဲ့တပည့်တွေတစ်ဆင့်လူနာတွေပါနေတာဆိုသူတို့အများစုကတော့အဲ့ဒါသူသဘောပေါက်တယ်။ဒါပေမဲ့ကျွန်တော်အောက်ခြေလောက်ထိကတော့ဆင်းဝင်နေလို့ဒီကပေါ့နော်အဲ့ဒါလေးပါ။ဟောမပြောလို့ရှိလို့ရှိရင်မတို့ပြည်သူတွေကိုယုံကြည်မှုနဲ့ရှိတယ်။အသိလဲဟိုသူတို့နားဝေးမယ်လို့မထင်ဘူး။ဒါနဲ့အခုတလောကြာတာပေါ့နော်ဆရာတော့ဗာကြာလည်းမသိဟုတ်မဟုတ်တော့မသိဘူးတချို့ပညာတတ်အတိုင်းဝိုင်းလူငယ်ကြီးပေါ့လူငယ်ဆိုပညာတတ်တော့မကအောင်နည်းနည်းအချမ်းသာတဲ့အတိုင်းဝိုင်းပေါ့အဲ့ဒါနိုင်ငံခြားမှာသွားပြီးတော့စသည်ဖို့ရရှိခဲ့တယ်နိုင်ငံခြားမှာခီးတွေပဲလေးလာခီးခီးတွေပဲသွားခဲ့တယ်အဲ့ဒီဒီအသက်30ပေါ့ဝင်းကျင်နေရတချို့တွေကဒီရွက်ောက်ပွဲကစိတ်မွေစားပါဘူးရွက်ောက်ပွဲမှာမဲပေးတယ်ဘာထုံးမှလဲဆိုပြီးတော့နည်းနည်းတနည်းအားဖြင့်ပြောလို့ရှိရင်သူတို့တွေကဒီကိုတိုင်းပြည်ရဲ့နိုင်ငံရေးအထက်မှာရှိရဆိုတဲ့ပုံစံမျိုးချိုးတယ်ဆိုတာဆရာဟောတာကိုသတိထားမိတာတလူပဲဟုတ်လားအဲ့ဒီအသက်ရွယ်ဆရာမဟဲ့ရှင်းပြမယ်ဆိုရင်88တော့မပြီးလိုက်ဘူးသူတို့ခုဆိုရင်32နှစ်ဖြစ်သွားပြီနော်အဲ့ဒီကလည်းတော့သူတို့ဘက်ကလည်းခုအာမထူးမထူးတယ်ဘာဖြစ်ကြောင့်တို့ဒီရုံးခံပြည်သူတွေကရုံးခံကြရတယ်အဲ့ဒါကသူတို့နားမလဲဘူးဘာထူးလဲဆိုတော့ဘာလို့သူတို့ကပြောတာလဲသူတို့မှားတော့တိတ်နားမလဲဘူးအဲ့နဲ့စဉ်းစားကြည့်တာပေါ့နော်သူတို့ဘာထူးလဲလို့ပြောရဲဆိုတာအခုငွားရနိုင်ငံဆိုလို့ရှိရင်သူတို့အားကြတဲ့နိုင်ငံတွေပေါ့အနောက်နိုင်ငံတွေခြားတဲ့နိုင်ငံတွေအဲ့ဒီအဆင်မရှိသေးတာအဲ့ဒီလိုရုပ်ပိုင်းဆိုင်ရာတိုးတက်မှုမရှိသေးတာပေါ့အဲ့ဒါကိုပဲစဉ်းစားတယ်လို့ငွားစိတ်ထဲမှာအဲ့တိုင်းနဲ့မမြင်နဲ့ဟုတ်တယ်ဟိုဒီနေ့ကဆရာဆိုမြင့်မောင်နဲ့စကားပြောတော့အခါကျတော့အကြောက်တရားကြောင်းပြောခဲ့ဟိုဆရာတို့အဲ့ဒီတုန်းကပေါ့နော်ဟိုဒီဘယ်လောက်ဆရာဒါရမဆရာလွတ်လာပြီးတဲ့အချိန်ပေါ့နော်2000ဆနစ်မတိုင်မီတော့ဘယ်လောက်လူတွေကြောက်တယ်စီးအဝေးသွားတာဘယ်လောက်ခက်ခဲတယ်ဆိုတော့မတို့လည်းအဲ့တော့ဘလူတွေဘယ်လောက်ကြောက်တယ်ဆိုတာဆရာကိုယ်တိုင်လည်းဒါတွေ့ခဲ့ရတာပဲနောက်ပိုင်းမှာအခုလူတွေကမကြောက်တော့ဒီဒီလူငယ်တွေကမကြောက်ပါဘဲနဲ့သူကြီးလာတယ်အဲ့ဟာအဲ့ဒီတဘိုးကိုသူနားမလဲအဲ့တဘိုးကိုနားမလဲဒီမတို့တော့ဆင်အဲဒီလိုပေါ့နော်ဘာလို့လို့ဒီဟာဘယ်လိုအကျိုးဆက်ရှိမလဲဆိုတော့တွေ့ရတယ်။နောက်ပြီးတော့ဥပဒေနဲ့ကိုက်ညီအောင်လုပ်ဖို့အများပဲသတိထားရတယ်။အဲ့ဒီတရားကိုဖတ်နေတာပဲလေ။အများပဲကြားသိတဲ့အတိုင်းပဲ။အဲ့ဒီဖတ်နေတာပဲဆိုလို့အဲ့ဒီအကျဉ်းကျတာနဲ့ပတ်သက်ပြီးတော့အန်ဒီရဲဝရဲဘက်တွေနဲ့ဒီဘက်ကနေပြီးတော့ချစ်ဆရာကောင်းတာတခုရှိတယ်။တချို့တွေကဆိုလို့ရှိရင်ထောင်ခံတွေထွက်လာရင်လွတ်လွတ်ချင်းအိမ်မပြောင်းဘူး။ရုံးဝင်လာ။အေးမပြန်ငယ်ရုံးဝတန်းလာဟုတ်တယ်အေးရမပြန်ရုပ်တန်းလာပြီးတော့သူတို့လွတ်လာပါပြီဖာထားမှန်းဆောင်တယ်ဆိုတော့အဲ့ဒီဟာမျိုးကြတော့အများကြီးစိတ်အင်အားဖြစ်စေတယ်အော်ဒီလိုရဲဘော်ရဲဘက်ကြီးရှိတယ်ဆိုလို့ရှိရင်ဟိုတို့ဘရောမှာတို့အလံဘရောမှာမလဲနိုင်ဘူးအမြဲပဲဒါအလွင့်နေမှာပဲအမြဲပဲတခါထူထူထောင်ထောင်ရှိမှာပဲဆိုတာဟိုစိတ်ပိုင်းဆိုင်ရာအားရှိတာအားရှိယုံကြည်မှုတွေတက်လာတာပေါ့ဆရာရဲ့အဲဆရာကြတော့ဒီထောင်ထဲမှာနေခဲ့ရတဲ့လူတွေဆိုရဲဘော်ရဲဘက်စိတ်ရဲဘော်ရဲဘက်ဆက်ဆံမှုကပို့ပြီးတော့အရေးကြီးမှာပေါ့အရင်ကျွန်တော်တို့မှဟိုတယောက်ထဲလဲထားတယ်နောက်ဘာစားအောင်ဘာစားရဆံတယ်မှာမဖတ်အောင်ဆိုတော့ကျွန်တော်တို့မှတမင်စကားပြောစရာမရှိအောင်လို့မှကျိုးသမားတယ်ဆိုတော့သူတို့ရဲ့တိနဲ့ကျွန်တော်တို့တိနဲ့ရှားစီဆိုတော့နိုင်ငံသမားရှိတာဖြတ်ထားတယ်အဲ့ဒီဂျားနဲ့နေပြီကျွန်တော်ဘာလုပ်ပါလဲဆိုတော့ကိုတက်တဲ့ပညာလေးတွေနဲ့အဲ့ဒီဝန်ထမ်းတွေကိုပြောလို့တော့မကောင်းဘူး။ဒါစီရတော့ဟောပြန်ပြပေးပါမယ်။အဲ့ကြောင့်ဘာပြောပေးပါ။ဟိုကလည်းမြန်မြန်။ဆရာပြနေတာမှားရလား။မမလို့ရှင်စီရုံတာမဖြစ်ပေမဲ့ဟိုပို့ပြီးတော့ပြထားတယ်။အဲ့တော့ကျွန်တော်ကတော့ဆံမင်းတွေခါကိုယ်နိုင်ရပါချီးမွမ်းပါနဲ့။ဟာဆရာပြောတာဟုတ်တယ်ဖြစ်နေဖြစ်တယ်ပေါ့နော်။အဲ့တော့ဆံမင်းတွေခါနေပြီးတော့ဟိုဆံမင်းတွေခါအကျိုးတိုင်းမှာမဟုတ်ဘူး။ကျိုးတိုင်းမဟုတ်ဘူး။အဲ့ဒီကိုကျွန်တော်ကဒီဝန်ထမ်းတွေကိုပြောနေတယ်အကျိုးကျွန်တော်ဘာမှမရစားစရာလည်းမရှိဘူးအဲ့တော့ရှင်းမြန်ပြန်တွက်ပြီးစားအဲ့တို့လည်းတစ်ဆင့်ခါပြန်တော့တယ်တိတိုက်ပါမယ်ဆိုရင်သုံးတိုက်ဆိုရင်အဲ့မှာနိုင်ငံတော်ဘယ်လိုရှိတယ်အဲ့ဒီဟာလေးကျွန်တော်တင်းလေးဖလှယ်ကြတာပေါ့ကြားတဲ့တင်းရတယ်အများကြီးဖြစ်ပါတယ်အိကအဲ့တော့မြေးကြတာတော့လက်ရှိနိုင်ငံရဲ့အခြေအနေတော့မွားရဲ့ဘာပေါ့အခြေအနေပေါ့နော်အဲ့လိုမျိုးပေါ့မြေးကောက်ပေါ်လည်းနီးလာပြီဆိုတော့ကျွန်တော်80နဲ့6ခရက်ပေါင်းသွားလို့ဆိုတော့90မှာလုံးဝမြေးကောက်ပေါ်တဲ့အများကြီးကျွန်တော်ကแค่มาลุจ่ะอะแล้ววันนั้นนี่โปรแกรมแรกกันไอ้เบยอ่ะตรุตรอนี่ขอขึ้นจักมาเลยตบปอกไปเลยนี่เออไลน์ไม่ได้กูไปจักมาเลยอะแล้วล่าสุดจ้ะก็ด
ဒီနိုင်ငံတိုင်းမှာရတယ်ဒီအဲ့ဒါနဲ့ရာဇဝတ်သားတွေရှိနေတာပေါ့ကျိုးသမားတက်တာကျန်တဲ့လူတွေကရာဇဝတ်သားတွေသူတို့ကိုယ်တိုင်ကဘာတော့ဘာမှမဖြစ်လာကြဘူးဆင်းရဲနေကခေါ်တက်လာကြပါတယ်အဲ့ဒါကြောင့်ဆရာတို့အဲ့ဒီရုပ်ကွယ်ရလက်တွေကိုထောင်ထဲမှာဘယ်လိုသိရလဲအဲ့ဒါလည်းခုနကကျွန်တော်တို့သတင်းစာနဲ့မရဘူးဘာမှလည်းမရဘူးအဲ့ဒီဝန်ထမ်းတွေဆရာပဲကျွန်တော်ရှင်းနေသိရတာ
ေးကိုတက်တက်လာတယ်လုထားတာလေဒါနဲ့အဲ့တည်နေရတော့ဆရာတို့အဲ့ဒီဟို energy 9 missile ဒီလိုရတာပါတယ်ကျွန်တော်ဒီနေ့နိုင်တယ်အဲ့ဒါအများစုနဲ့မင်းများစုနဲ့နိုင်တယ်တော့ပါတော့နိုင်တဲ့ခါကျတော့ဆရာတို့ကိုဘယ်လိုဆက်ဆံရေးကပြောင်းလဲခြင်းရှိလားပူဆိုးလာလားမကောင်းလားအဲ့ဒါကြတော့လေကျွန်တော်ရဲ့ဒီအရာရှိတဲ့မှာလက်ပိုင်းခွဲသွားတယ်ဟုတ်ခုနကဒီပိုင်းကကျွန်တော်ဆော့ရတဲ့သဘောပေါက်တယ်နိုင်ပါပါအဲ့ဒါနဲ့ပိုင်းတော့အချို့ကျတော့ပို့ပြီးတော့အဲ့ဒါကိုပို့ပြီးတော့ဟိုဖိနေကျင်တဲ့လူတွေကရှိကြတယ်အခုဟိုဇံမျိုးပါလေမြောက်တာမှဆိုလို့မြောက်တာမှဆိုလို့အဲ့အဲ့ဒါကြောင့်အဲ့တော့အခုဆရာအဲ့ဒီအချိန်လေးလည်းဖြတ်ဖြတ်တန်းခဲ့တယ်ပေါ့နော်အခုကျတော့အစိုးရဘက်ကပေါ့ဆရာကဟိုမတို့မြန်မာဒီမိုကရေစီအဖွဲ့ချုပ်ဝင်နေဖြစ်တယ်ဟိုဘိုးလုံမှုဆောင်ဖွဲ့ဝင်နေဖြစ်တယ်နောက်ပြီးတော့အခုကတော့ညီညာရေးကော်မရှင်ဟုတ်ကဲ့ဥက္ကဋ္ဌအရင်နဲ့ညီညာရေးဖြစ်စဉ်တွေမှာဥဆောင်ရင်းပုဂ္ဂိုလ်တခုရောက်ဖြစ်တယ်ဆိုတော့ဒီနိုင်ငံရဲ့စိန်ခေါ်မှုတွေကအဓိကဘာလဲလို့ဆရာမြင်တယ်ကျွန်တော်ကတော့ဒီနေရာမှာတော့ကျွန်တော်သွားကျင်တဲ့တိုင်းသားတွေပဲအကုန်လုံးလက်ခံတဲ့ဒီမိုကရေစီဖက်ဒရယ်ဆိုတဲ့ဟာကိုကျွန်တော်သွားပါပဲအဲ့ဒီဟာရဖို့တော့ကျွန်တော်ငင်းငင်းကြီးဆိုတာဖြစ်မနေဘူးဒါမှမဟုတ်ကျွန်တော်အဲ့ဒါလေးကိုဒီဇိုင်းမှန်မှန်နဲ့အားသဖို့ဇယ်လို့နေတာပါအဲ့ဒါမရမချင်းရတော့ကျွန်တော်ကဒီမိုကရေစီဖက်ဒရယ်ကောင်ထူတော့သူကမှပဲနောက်ပိုင်းမှအမြဲတမ်းပြောတယ်ပေါ့ဒီစီးပွားရေးဆိုင်ရာဘာညာအကုန်လုံးကလမ်းပြီးတော့ပြန်လာမှာပေါ့လေအဲ့ဒါကျွန်တော်အခုအားလုံးတွေ့ရတဲ့ကဲကျွန်တော်ဒါပဲတိုင်းသားတို့ရှိဒါပဲကျွန်တော်ဆွေးနွေးကြတာပေါ့အဲ့ဘယ်လိုသွားကြမလဲဒီမိုကရေစီဖက်ဒရယ်နိုင်ငံကိုအားလုံးဝိုင်းပြီးတော့ပြုလုပ်ကြမယ်စုပေါင်းညီညာအောင်လုံးဖြာဆွဲစကားလေးကိုလက်ခံလာကြပြီတော်တော်လေးရတာလေးတော့ဟာဖြစ်ပါတယ်ဒီယုံကြည်ရဲ့ဘာသာယုံကြည်ရဲ့ကိုယ်ခံမှုယုံကြည်ရဲ့ဘာသာကြီးမတူမီတာမှသူတို့ပန်းနိုင်ငံတစ်ခုတည်းဖြစ်ပါပါပြီ။ငင်းငင်းရမယ်။ငင်းငင်းရမှသာဖြင့်ဒီမိုကရေစီဖက်ဒရယ်ပြည်တော်စုထူထောင်နိုင်မယ်။အခုဆိုရင်ကျွန်တော်ဟိုတည်တဲ့တိုင်မွားတည်တဲ့တိုင်မွားကိုကျွန်တော်ဆိုရင်အခုဒီလာမဲ့လက်ဖန်ဆမ်းမဲ့စုထားခြင်းပြည်လုံးနိုင်ငံကိုကျွန်တော်အပိုင်းသုံးပေါ့နော်။အဲ့မှာ50ချက်တည်နေနေမှာ50ချက်ကျော်ရပြီ။ဘုရားဆိုရင်15ချက်ထပ်ထည့်မယ်။ဆိုတော့ဒါလေးကကျွန်တော်ရဲ့ shift to progress ကျွန်တော်ပြတဲ့ဘောမျိုးဆိုတော့ဒါတိုင်းသားတွေကအများကြီးခုဆိုရင်ကျွန်တော်တို့ပဲအားလုံးဒီလူမျိုးဘာသာမခွဲခြားမယ်တဲ့အားလုံးကဒီမိုင်းချက်တွေ့ခါကြတော့ကျွန်တော်ထင်တော့ဒါတော့ positive ပေါ့အပေါင်းလက်ခံဆောင်တဲ့လက်ခံကျွန်တော်မြင်ပါတယ်အခုလေးဟိုဆာမကြခင်မကြခင်ဆိုမနေ့ပြန်ပါတော့ပြန်လို့ CV ရတော့ဆက်စရမယ်စရမယ်ဆိုတော့အခုထိတော့ဆာရဲ့ဒီခက်ခဲတဲ့ကပင်လင်းပင်လုံး CV တစ်ခုမှဆင်တွေ့တဲ့မှုတစ်ခုတစ်ခုတော့ရနေတာပဲဒီ CV မှာလည်းတွေ့တဲ့မှုရှိဖို့မတော်မျှော်လင့်ပါတယ်ဆရာတို့တွေ့တဲ့မှုရှိအောင်တော့လုပ်ပေးမယ်လို့လည်းယုံကြည်ပါတယ်ဆက်ချပါများစွာကြိုးစားပါမယ်နောက်တစ်ခုကတော့ဟိုပြောချင်တာဒါညီငယ်တို့အနေနဲ့ပြောချင်တာကတော့ဗာလဲဆိုတော့ဆရာနဲ့ဆင်အမျိုးမျိုးပေါ့နော်ခြေနေမျိုးမျိုးကိုမတော်ဖြတ်တန်းခဲ့ရတယ်ဆရာဆင်မွားရဲ့တမားထူကြီးလည်းဖြစ်တယ်ဆရာဝေတယောက်အနေနဲ့လည်းအမြဲပဲကြည့်ရှုဆောင်ဖြောက်ခဲ့တယ်ဆိုတော့အဲ့ဒီအတွေ့အကြုံတွေရတယ်တူတူအများကြီးပဲဟိုလမ်းပေးမှာတရားပေါ်မှာတောင်းကြည့်နေတဲ့အခါဆရာတို့လာတဲ့ကိစ္စတွေရောရဲမော်လိုက်လာတဲ့ကိစ္စတွေရောဟိုဆေးရုံမှာရောအိမ်မှာရောပေါ့နော်မြို့မြို့ဖုံမှာပဲဒါနဲ့ဆရာနဲ့ပတ်သက်လို့ဘုံကဖြစ်ချင်းမှာအမြဲပဲရှိနေတာဟိုတိတ်ပြီးတော့အဲတံပိုးထားတာပြည်သူတွေလည်းသိကျင်တဲ့ကိစ္စတွေရှိပါတယ်အဲ့ဒါပါလေဆိုတော့အဲ့ဒါတော့အမမောင်တဝင်းခွဲတယောက်တဝင်းခွဲပေါ့ဝင်းခွဲပေါ့နော်ဝင်းတော်ခွဲမောင်မောင်ဝင်းခွဲတယောက်ပြောပြတာပဲ तू ကဟိုဆရာနဲ့တူတူထောင်ကြတယ်ထောင်ကြတဲ့ခါကျတော့ तू ကပြောပြအထောင်ထွက်လာပြီးတဲ့ခါကျတော့တနေ့ကျတော့သူတို့လာပြောတယ်တဲ့အားလုံးဟိုသူတို့အခန်းတကားဝမှာစက်နေကြအခန်းတော်ကကားဝမှာပြောကြည့်နေကြအဲဒါကြည့်ရမယ့်ကိစ္စတစ်ခုရှိတယ်ကြည့်ရမယ့်ကိစ္စတစ်ခုရှိတယ်ဆိုသူတို့အားလုံးကလည်းကောင်းအောင်ဒီကောင်းအောင်မှရပ်ပြီးတော့စောင့်ကြည့်ကြတာပေါ့နော်။ဘာတွေများသူတို့ကြည့်အောင်လဲဆိုတော့ဘာတွေများကြည့်အောင်လဲဆိုဆရာအောက်ကိုဆရာအောက်ခေါ်လာတယ်။ဘောင်းမီတူနဲ့လက်ပြန်ပြုတ်တော့လက်ပြန်ပြုတ်ပြီးတော့အဲ့ဒါကိုဒါကခွဲစစ်ဆရာဝန်ကြီးဒေါက်တာတေယိုးဝင်း
ခွဲစိတ်ဆရာဝင်ကြီးကိုငါတို့ဒီလိုလှုပ်ထားတယ်အဲ့တော့မင်းတို့မင်းတို့တန်းချာတတိထားဆိုတော့ချင်းချောက်တော့ချင်းချောက်တော့သူပြောပြလာတော့ဆရာနဲ့ရိုက်ထားလို့ဆရာမျက်စိကတိတ်မပွင့်ခြင်းပေါ့ဗျာဆရာရဲ့ဆရာရဲ့မျက်စိတိတ်ပြီးတော့အဲ့ဒီအချိန်မှာရိုက်ထားတယ်ဆိုတော့မျက်နှာရောင်းကိုင်းပြီးတော့မျက်စိကတိတ်မပွင့်ဘူးဗျာဒါနဲ့မျက်စိကတိတ်မပွင့်ဘူးလေဘယ်မှာဆရာအားလို့ပြုံးပြတယ်
သူတို့ဒီဒီအာနာပိုင်ကြီးရည်ရွယ်ချက်နဲ့တကယ်အကျိုးဆက်ကတခြားစီဖြစ်နေအဲ့ဒါအဲ့ဒါကဘာဖြစ်လို့ကောင်းနေမှာရှိလဲဆိုဟိုမတို့ရဲဘော်ရဲဘက်ထရပါတို့မတို့ဖွဲ့အချုပ်ဖွဲ့ချုပ်ရင်မတို့ရဲဘော်ရဲဘက်ထရတယောက်ကတစ်ချိန်တစ်ခါမှာတန်ဋိဌာန်ခိုင်မာတာပဲပြန်လာပဲဖြစ်ဖြစ်တတိရှိတာပဲပြန်လာပဲဖြစ်ဖြစ်အများကိုအကျိုးပြုတယ်အမြဲပဲတစ်ခါမဟုတ်နှစ်ခါမဟုတ်စဉ်းစားနေစဉ်းစားနေပေါ့နော်အင်အားဖြစ်စီတယ်အဲ့ဒါအမမောင်ပြောတာတော့သူဒီမှာသူတို့တွေဒီဟာတကယ်အင်အားကြီးပဲပေါ့နော်သူတို့ဘာလို့သူတို့မရတည်နိုင်အောင်ပါလဲသူတို့ဘာလို့ဟိုမခံနိုင်အောင်ပါလဲဆရာတော်မအပြုံးမပြည့်ဘူးနဲ့ဒီပုံစံနဲ့သူဒီပုံစံတကယ်ပြောရမယ်ဆိုရင်သူပြောတဲ့အတိုင်းဆိုမြောက်ကလေးလိုက်ပြတယ်လို့ပေါ့နော်ကျိုးကျိုးဆွဲပြီးတော့ဘာလို့ကြောင်ဟာချီးကျင်းအောင်ပါလေအချီးကျင်းချီးကျင်းမှာခံထားသေးတယ်အဲ့အဲ့ဒါပြောပြတာဟုတ်ပါမှမိတယ်အဲ့ဒါလူတယောက်ရဲ့တဏိဌံခိုင်မာမှုပေါ့နော်လူတယောက်ရဲ့အဲတတိရှိမှုဟာအများကိုအကျိုးပြုတယ်အဲ့တော့မတို့မြို့သားဒီမိုကရေစီဖွဲ့ချုပ်တာမှပြောရင်တော့မှဂုံယူနေတာပေါ့နော်ဒီလိုဒီလိုဖွဲ့ဝင်နေအများကြီးနဲ့ဖွဲ့ထားတာပါဒီစာနေမမှီတဲ့လူတွေလည်းရှိတယ်ဒါကတော့အဖွဲ့တစ်ခုရဲ့သဘောတရားပါပဲအားလုံးကကောင်းမယ်လည်းမဟုတ်ဘူးအားလုံးကအဲအငြင်းကောင်းမယ်လည်းမဟုတ်ဘူးတခါတည်းတစ်ချိန်မှာကောင်းပြီးတော့တစ်ချိန်မှာတစ်မျိုးဖြစ်သွားတာရှိတယ်တခါတည်းအဥစ္စာပထမတော့တရော့ကိုတရော့ကိုပုံသွင်းရပြီးတော့တရော့ကိုဆုံးမရပြီးတော့နောက်ကြတော့လေတကယ်ကိုအရေးချင်းနေတက်လာတာတွေပေါ့နော်ဟိုတကယ်ကိုကိုကောင်းနေရေပေါ်ရေပဲဖြစ်လာတာတွေလည်းရှိတယ်ဒါကတော့အနိစ္စရဲ့သဘောတရားပေါ့ပြောင်းလဲနေတာတော့တစ်ချိန်လုံးပြောင်းလဲနေတာပဲဒါပေမဲ့ဒီ energy ရဲ့ကြည့်ရှိတခြားမှာတော့မတို့ရဲဘရရဲဘစိတ်ခိုင်မာမှုနဲ့ဒီတစ္ဆာဆောင်တည်မှုပေါ့နော်ကိုအဖွဲ့ပေါ်မှာတစ္ဆာဆောင်တည်တယ်ကိုရဲ့ရဲဘရဲဘတူမှာပေါ်မှာတစ္ဆာဆောင်တည်တဲ့လူကနောက်ကျလို့ရှိရင်ဒီဟာအဲ့ဒီဟာဆက်ပြီးတော့နိုင်ငံပေါ်မှာတစ္ဆာဆောင်တည်မယ်နိုင်ငံလူနိုင်ငံသားတွေပေါ်မှာတစ္ဆာဆောင်တည်မယ်ကိုရဲဘရဲဘတွေပေါ်မှာတစ္ဆာမဆောင်နိုင်တဲ့လူကိုပါတီပေါ်မှာတစ္ဆာမဆောင်နိုင်တဲ့လူကနိုင်ငံတော်မှာပေါ်မှာဘယ်လိုလုပ်တစ္ဆာဆောင်နိုင်အဲ့တော့အဲ့ဒါကြောင့်မလို့ငါကတော့ဟိုအဖွဲ့ချုပ်ကိုယုံကြည်တယ်ဆိုတာမှန်မှန်ပြောရင်တော့အဖွဲ့ချုပ်ရဲ့မိသားစုဝင်တွေကိုယုံကြည်တာငါခွဲပြီးစဉ်းစားရတယ်အဖွဲ့ချုပ်ဝင်တဲ့တာမန်အဖွဲ့ချုပ်ဝင်เนี่ยအဖွဲ့ချုပ်ရဲ့မိသားစုဝင်မိသားစုလို့တွေးရင်းသားရင်းလို့အေးတူပုံမြဒီလမ်းကြီးကိုရှောက်ခဲ့တဲ့သူတွေပေါ့နော်ဒီသူတွေဟာငါတို့အဖွဲ့ချုပ်ရဲ့တာဝန်တွေကိုဆက်လက်ပြီးတော့ထမ်းဆောင်သွားမယ်လို့ယုံကြည်တယ်မထမ်းဆောင်နိုင်တဲ့သူတွေရဲ့ဟုတ်ကဲ့ဒီလိုဖြစ်ပြီးနိုင်မယ်လို့ယုံကြည်တယ်။အဲကြောင့်မလို့အဲ့ဒါဆက်သဘောတူရမလား။ဟုတ်တယ်မဟုတ်ဘူး။ဆရာဝန်တယောက်အနေနဲ့လည်းလာမကနဲ့စိတ်ဓာတ်ဆရာသဘောတူရမလား။ဆက်တူတယ်မှာလည်းမဟုတ်ဘူး။သဘောတူပါ